လုံးမင်္ဂလာပါဒီဗီဒီယိုမှာကတော့ကျွန်တော်ရှေ့မှာပြောထားခဲ့သလိုပဲကျွန်တော်ရဲ့ဗီဒီယိုတွေကိုကြည့်တဲ့သူတွေကအသက်18နှစ်ကနေ24ဆိုတဲ့လူငယ်တွေများပါတယ်ခေတ်ကလည်းသိတဲ့အတိုင်းကျွန်တော်အားလုံးဒီပါလမ်းပြောင်းနေကြတယ်အပေါ်ငွေရှာဖို့ဆိုတော့တော်တော်လေးခက်ခဲတဲ့အခြေအနေပေါ့ဆိုတော့ဒီအချိန်မှာဒီ YouTube နဲ့ Facebook ကနေပြီးတော့ပေးနေတဲ့ပတ်စံတွေကိုရအောင်ကျွန်တော်တို့ဘယ်လိုရှာမလဲဗီဒီယိုတွေဖန်တီးပြီးပိုဝင်ငွေဘယ်လိုရှာမလဲဆိုတာကိုကျွန်တော်သိသလောက်တက်သလောက်ကြော်ပြန်ပြီးပြောပြမှာပါဆိုတော့ဒီဗီဒီယိုတွေစပြီးမဖန်တီးခင်ဗီဒီယိုတွေကနေပတ်စံပြန်မရှာခင်မှာကျွန်တော်သိထားမယ်အရေးကြီးဆုံးချက်နှစ်ချက်ရှိပါတယ်ပထမတစ်ချက်ကတော့ဟုတ်ပါတယ်လောလောဆယ်မှာ YouTube နဲ့ Facebook နဲ့ကဒေါ်လာတွေအများကြီးပေးနေပါတယ်ဗီဒီယိုတစ်ပုတ်ကိုဒေါ်လာ100လောက်ကနေတော့1000လောက်အထိရတာမျိုးအမှန်တကယ်ရှိပါတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲလွယ်ကူကူလေးရနေပေးနေတာမျိုးတော့မဟုတ်ပါဘူးဒီဗီဒီယိုဖန်တီးတာတွေဗီဒီယို editing လုပ်တယ်ဆိုတာတွေကဒါတကယ်အပြင်မှာ profession အသက်မွေးဝမ်းကြောင်းလုပ်လို့ရတဲ့အလုပ်တွေပါဆိုတော့ဒီအလုပ်တွေကိုလွယ်နေမယ်လို့တော့ထင်ထားလို့မရဘူးဒါပေမဲ့ကျွန်တော်နောက်မှပြောတဲ့ဒီ tips တွေကိုနားထောင်ပြီးတော့ရင်တော့အတိုင်းအတာတစ်ခုထိလွယ်သွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်ဒီဗီဒီယိုဖန်တီးရတဲ့အဓိကရည်ရွယ်ချက်ကအခုလိုအခြေအနေမှာဗီဒီယိုဖန်တီးရတာကိုဝါသနာပါတဲ့အစတွေကဒီလိုမျိုး talent ပါလာတဲ့သူတွေကြီးမိသွားရင်အတိုင်းအတာတစ်ခုထိအကျိုးရှိစေဖို့ကျွန်တော်ရည်ရွယ်ပါတယ်ဒီဗီဒီယိုမှာဗီဒီယိုဖန်တီးတဲ့အပိုင်းရဲ့ဒီဖန်တီးပြီးသားဗီဒီယိုတွေကိုပတ်စံရအောင်ဘယ်လို monetize လုပ်မလဲဆိုတာရောနှစ်ပိုင်းခွဲပြီးပြောသွားမှာပါတက်နိုင်တဲ့လောက်အကျစ်လက်ဆုံးနဲ့နားလည်ရအလွယ်ဆုံးဖြစ်အောင်ကျွန်တော်ပြောသွားမှာပါဗီဒီယိုတွေဖန်တီးတော့မယ်ဆိုလို့ရှိရင်ကျွန်တော်အတွက်အရေးကြီးဆုံးလို့သတ်မှတ်ထားတဲ့အရာက script ပါကျွန်တော်အခုဒီမှာပြောနေတဲ့စကားတွေအားလုံးကကျွန်တော် script ထဲမှာချရေးထားတဲ့စကားတွေကျွန်တော်လက်တန်းပဲပြောတဲ့ဗီဒီယိုတွေရှိပြီမယ်ကျွန်တော်ဗီဒီယိုတော်တော်များများမှာကျွန်တော်ကမရိုက်ခင်မှာ script ကိုအရင်ဆုံးချရေးလေးရှိပါတယ်ဒါကပြောရမယ်ဆိုလို့ရှိရင် script ရေးထားတာကကိုယ့်ရဲ့ဗီဒီယိုကိုအကျစ်လက်ဆုံးနဲ့ကြီးတဲ့သူတွေအတွက်လည်းလုံးဝ on point တဲ့တွေထိစေပါတယ်ဆိုတော့ဗီဒီယိုမရိုက်ခင်မှာ script ချရေးပါပြီးရင်တော့ဒီ background နဲ့ decoration တွေပြောမယ်ဆိုရှင်ကိုယ့်ရဲ့ဗီဒီယိုကိုကြည့်တဲ့အခါမှာမျက်စိပဒါသာဖြစ်နေစေဖို့ကိုယ့်ဗီဒီယိုထဲမှာပေါ်နေတဲ့အပြင်စင်တွေကအတိုင်းအတာတစ်ခုအထိကြည့်ပျော်ရှုပျော်ရှိနေဖို့လိုအပ်ပါတယ်ဒါက vlog တစ်ခုအတွက်ကျွန်တော်အရေးကြီးဆုံးလို့ထင်တဲ့အချက်တွေတည်းကတစ်ချက်ပါပဲဒီ indoor ရိုက်တဲ့သူတွေအတွက်ဆိုပိုဆိုးပါတယ်ပြောမယ်ဆိုလို့ရှိရင်ဒီဗီဒီယိုကိုရိုက်ပြီးပြီဆိုရှင်ကြည့်တဲ့သူနေရာကနေအမြဲတမ်းနေကြည့်ပါကြည့်တဲ့သူကကိုဒီဗီဒီယိုဒီလိုရိုက်ထားတဲ့ကိုသာဆိုရင်ကြည့်ကြမလားဆိုတဲ့စိတ်ကိုအမြဲတမ်းထည့်ပြီးတော့စဉ်းစားကြည့်ပါပြီးရင်တော့ပြောပုံဆိုပုံပေါ့ကိုကဟာတာဗီဒီယိုတွေလုပ်မှာဆိုလို့ရှိရင်ဟာတာလို့ပြောတတ်မဟုတ်ဘူးကိုကတရားဓမ္မအကြောင်းပြောမှဆိုရင်တရားဓမ္မလို့ပြောတတ်ပါမယ်တရားဓမ္မ content ကိုဟာတာကြီးလို့တော့ပြောနေလို့မရသလိုဟာတာ content ကိုလည်းတရားဓမ္မပုံစံမျိုးတော့ပြောလို့မရပါဘူးပြီးရင်တော့ editing လုပ်တဲ့အပိုင်း editing လုပ်တဲ့အပိုင်းမှာကိုမကြိုက်တဲ့အခန်းတွေကိုဖျက်ထုတ်တတ်ဖို့ရယ်ကိုထပ်ထည့်ခြင်းတဲ့ဗီဒီယိုတို့ဓာတ်ပုံတို့ထည့်တတ်ဖို့ဒီနှစ်ခုလောက်တက်သွားပြီဆိုရင်တော့ကိုဗီဒီယိုကတော်တော်လေးစိတ်ဝင်စားဖို့ကောင်းသွားပါပြီဒါကိုလည်းကျွန်တော်ဖုန်းနဲ့တင်လုပ်လို့ရအောင်ကျွန်တော်ဒီ InShot မှာတင်ကျွန်တော်ခုလုပ်ပြပါမယ်ပထမဆုံးတော့ဒီ InShot တွေကိုကို edit လုပ်မဲ့ဗီဒီယိုထည့်ပါမယ်ပြီးရင်ဗီဒီယို site ရွေးမယ်ပေါ့ဗီဒီယိုရဲ့ original site အတိုင်းပဲထားမယ်ဆိုရင်တော့ no frame ကိုပဲရွေးပါမယ်ပြီးပြီဆိုရင်တော့ဒီကိုဗီဒီယိုအသစ်ထည့်မဲ့နေရာနာကိုဒီ cursor လေးကိုရွှေ့မယ်အပေါ်က PNB ကိုနှိပ်မယ်ဒါဆိုထက်တဲ့ကျင်တဲ့ဗီဒီယိုရွေးလို့ရပြီပေါ်လာပြီဆိုရင်ဒီဗီဒီယို site ကိုဆွဲပြီးချုံချဲပေါ့ဒါဆိုရင်တော့ဗီဒီယိုအသစ်ထည့်တာပြီးသွားပြီနောက်တစ်ခုကတော့ကိုမလိုချင်တဲ့အပိုင်းကိုဖြတ်ထုတ်တာသူကတော့ရှင်းတယ်ဖြတ်မဲ့နေရာအစအိုဒီကာစာကိုရွှေ့ split ကိုနှိပ်အစုံသွား split ကိုနှိပ်ဖြတ်မဲ့အပိုင်းကိုထောက်ပြီးပေါ် delete ကိုနှိပ်လိုက်ရင်ရပြီဒီလောက်လုတ်တဲ့ရင်ကိုအဆင်ပြေတယ်ပိုကျွမ်းကျင်အောင်တော့တဖြည်းဖြည်းကိုကြိုးစားသွားမှာပေါ့အစာပိုင်းမှာကဒီလောက်ဆိုရင်ကိုရပါတယ်ဒါတွေပြီးသွားရင်တော့နောက်ထပ်အရေးကြီးဆုံးအရာတစ်ခုကတော့ thumbnail ပါthumbnail ဆိုတာကိုယ့်ရဲ့ဗီဒီယိုကိုကြည့်တဲ့သူကဝေမကြည့်ခင်မှာပထမဆုံးမြင်ရမယ်မျက်နှာပါဒီ thumbnail ကိုဆွဲဆောင်မှုရှိအောင်လုပ်တတ်ဖို့ကအမှန်တကယ်လိုအပ်ပါတယ်အနည်းဆုံးတော့ကိုယ့်ဗီဒီယိုထဲမှာပါတဲ့ဒီအရေးကြီးဆုံးအချက်ကိုဒီ thumbnail မှာရေးထားဖို့လိုအပ်ပါတယ်နောက်ဆိုရင်တော့ကျွန်တော်လူစိတ်ဝင်စားလောက်မဲ့ဗီဒီယိုတစ်ခုဖန်တီးပြီးပါပြီဒီဗီဒီယိုတွေကိုကျွန်တော် monetize လုပ်ဖို့ပတ်စံရဖို့လုပ်ဖို့လိုအပ်ပါတယ် monetization နဲ့ပတ်သက်ရင်တော့ကျွန်တော်လောလောဆယ်မှာနာမည်ကြီးဆုံး platform တစ်ခုကတော့အတိအကျ YouTube နဲ့ Facebook ပါ Facebook က monetization ရဖို့ပိုခက်ပါတယ်အဲ့လိုပဲသူကပေးတာလေပိုများပါတယ် Facebook မှာ monetization ရဖို့ရှင်းရှင်းပြောရလို့ရှိရင်သူကနေပြီးတော့ကိုပတ်စံပြန်ပေးနေတဲ့ဒေါ်လာတွေပြန်ပေးနေတဲ့ program ထဲမှာကိုပါဖို့ဆိုရင်အရင်ဆုံးကိုယ့်ရဲ့ video တွေကို page မှာတင်ပြီး followers တွေရှာဖို့လိုအပ်ပါတယ် follower 1000ကို video တွေကိုကြည့်ကြတဲ့နာရီပေါင်းကလည်း1000ပြည့်သွားပြီဆိုလို့ရှိရင် monetization ရပါပြီ YouTube ကတော့ subscriber 1000နဲ့နာရီ4000ဆိုရင်ရပြီဒီနေရာမှာကျွန်တော်အခက်အခဲဆုံးတစ်ခုကမြန်မာနိုင်ငံကဆိုလို့ရှိရင် Facebook ကို YouTube ကိုတရားဝင်မပေးပါဘူးဆိုတော့အဲ့နေရာမှာကျွန်တော်တို့က
ကဒီပြပမှာရှိနေတဲ့သူတွေကိုအကူအညီတောင်းရပါတော့လေအဲ့တော့ဒါတွေအားလုံးပြီးသွားလို့ monetization ရသွားပြီဆိုရင်ကတော့ကျွန်တော်တို့ဒီကနေပြီးတော့ဗီဒီယိုတွေကနေပတ်စံစဝင်ပါပြီကိုဗီဒီယိုတွေကကောင်းရင်ကောင်းသလိုလူကြိုက်များရင်များသလိုဒေါ်လာတွေအများကြီးဝင်လာတော့မှာပါဆိုတော့ဒီဗီဒီယိုမှာကတော့ကျွန်တော်တက်နိုင်သလောက်အရှင်းဆုံးဖြစ်အောင်လို့ပြောသွားတာပါဒါနဲ့ပတ်သက်ပြီးသိကျင်တာတွေထပ်ရှိရင်လည်းအောက်မှာ comment ရေးသွားလို့ရပါတယ်ကျွန်တော်သိသလောက်ထပ်ပြီးတော့ပြန်ဖြည့်ပေးပါဦးအားလုံးပဲအဆင်ပြေကြပါ